မင်္ဂလာပါမင်္ဂလာပါမင်္ဂလာပါရေကုန်းနာမည်လေးပဲဆက်ပြီးတော့တောင်းတဆုံးဝင်ရောက်ကြမှာသူတရားဘယ်လိုလေးပြုတ်ဆောင်တာဒါလေးပဲဆက်ပြီးပါလားကြည်လေးဟုတ်ကျွန်တော်နာမည်ကတော့အနည်းပညာနာမည်ကတော့ညံမင်းဆက်ဖြစ်ပါတယ်ဒီယောက်ျားကတောင်းတဆယ်ရုပ်ရှင်စကားကြီးမှာတော့ကျွန်တော်ချစ်ချစ်နေရတဲ့ပါဝင်ပြီးတော့တရုပ်ဖော်ထားပါခင်ဗျမင်္ဂလာပါတမိနာမည်ကမျိုးဟန်နေအောင်ဖြစ်ပါတယ်
မတွေကနေပြီးကျွန်တော်ကိုချစ်လို့ဆိုပြီးချစ်ချစ်လို့ခေါ်ကြတဲ့နာမည်ပါဟုတ်တော်တော်လေးရှက်ခဲ့လားတော်တော်လေးဟိုကြိုးစားသိနေခဲ့လားဘယ်လိုပြောမလဲဟုတ်ကဲ့ကျွန်တော်တို့ဒီဇကာမစခင်လေးကကျွန်တော်တို့3လလူတွေကနေပြီးကျွန်တော်တို့စပြီး training 3လပေးသေးတာအဲ့ဘာလဲချက်3ချက်ကိုဖျက်ခဲ့တာပါဟုတ်ချက်3ချက်ဆိုတာစိုက်မဆက်ညမဆက်အိတ်မဆက်ဟုတ်လားဟုတ်စားမဆက်ဒီမရှိဘူးပါရ။ဘာတူကျွန်တော်အရှက်တုံးချက်တော့မှတ်မိပါလား။ဟိုဒေါက်တာလေးစူးပြီးတော့အတုပသွားခဲ့တဲ့အခါကြောင်းလေးပြောပြပြ။အဲ20တင်ခဲ့တဲ့3လအတွင်းပါပဲပေါ့။ကျွန်တော်တို့ကျွန်တော်အဲ့မိမပုံစံဝတ်စားပြီးတော့အဲ့ဒေါက်တာစီးလေးချင်းလား။ကျွန်တော်အတားမကျလေးလို့ဆိုပြီးတော့အဲ့ဘာဘာနဲ့ပရိုဂျူဆာကနေပြီးတော့အောက်ဆင်းရဲ့လက်ပိဆိုင်သွားမယ်။အောက်ဆင်းလက်ပိလိုက်ဘဝတိုင်းပြီးတဲ့အောက်ဝဲတော့သွားမယ်ဒါကျွန်တော်တို့အောက်ဆင်းပေါ့ကဘောတာကဘောတာတဲ့တို့အကားနဲ့တော့ပူအောင်ကောင်းလိုက်အောင်လည်းမိစ္ဆာတွေတော့အားမယ်ရေဝဲတို့ခိုင်းဟောပါတယ်ကျွန်တော်ဥစားတယ်အဲ့ဒါကျွန်တော်အဲ့ဘာလဲမင်းကလေးပုံစံကြီးနဲ့အဲ့အတူပဲရေဝဲရောက်သွားသေးပါလားကျွန်တော်ခံနေတယ်ဘလို့လေးတင်ပြီးတော့ဘလို့လေးကပ်ရရတာအာမမနေလို့လမ်းတော့မရှောင်းနိုင်ဘူးအလုံးပြီးသွားရတယ်ဆိုတော့ခုနဲ့ဆက်နေသွားရတာနော်ပြီးတော့လေကောင်ငါးထည့်စင်းခိုင်းတာတော့လည်းမျိုးလေးရှိရပါတော့အရင်ကစူးစမ်းထားတယ်အခြေခံအမှုပညာကိုမြန်မာအကောင့်ကိုလေအခြေခံနေစပြီးတော့စူးစမ်းထားတယ်အဲ့အတွက်ဆင်မတော်ခိုင်းတဲ့တင်ပြီးတော့ဒီနေ့ကနေဖာမပြပါလေရှင်ဒေမီရိတာတတ်ရလေးဘယ်လိုလေးရှိနေမလဲဒီဇကားမှာကျွန်တော်တို့အမှတ်တရတွေအများကြီးရှိပါတယ်ကျွန်တော်ဆိုရင်ဒီဇကားရဲ့တဝက်ကြော်ကြော်လောက်အကောက်ကဟိုမိန်းမပုံစံနဲ့တရုတ်ဆောင်ပြီးမိန်းမပုံစံနဲ့ပဲနေရတာဆိုတော့ရိုက်ကူးရိုက်ွက်တွေကလည်းအဲဟိုနေပါလေလက်ကူးကလေးဆိုကျွေးရမှာကျွန်တော်တို့ကအမှဇက်စင်ရင်းတွေရောပါလေကျူးကျော်တဲ့တွေရောတဲပြီးရိုက်တဲ့အတွက်အဲဟိုကကျွန်တော်မိန်းမပုံစံနဲ့ဆိုအရန်ပူခဲ့အိုက်ခဲ့တာတွေရောအဲ့အဲ့ဒါတွေရောအဆင်မပြေမှုဒုက္ခတွေပေါ့လွန်ခဲ့တဲ့3လလောက်ထဲကကျွန်တော်တို့ပို့ပြီး training ချိန်ခဲ့တဲ့အတွက် item မှာတော့ဆောရမှုမှုအဆင်ပြေလို့ဖြစ်ပါတယ်ပြန်တဲ့ဒီရုပ်နဲ့ဒေါက်တာလေးဆီလာတော့ဘယ်လိုလဲဟမ်ဒီနေ့ချက်ဖို့ရောကျွန်တော်တို့အဲ့တော့ဒီလေဘာဖြစ်လို့ဟိုလက္ခဏာဝယ်ပြီးလက်တန်ပြီးဝယ်ကြောက်တယ်ဟိုအဲ့ဒါကိုလည်းစိတ်ကြက်ထင်တာပြောတယ်ကျွန်တော်ငငယ်ကအဲ့လိုမျိုးမမီ app တဲ့ပုံကိုယ်တွေကိုခဏခဏမြင်ခဲ့အရင်ငငယ်ကနည်းနည်းဖုံးနှိမ်တော့လာမသိဘူးခင်ဗျအဲဘာဆိုရင်ခဏခဏမြင်တော့ခဏခဏကြောက်တော့အရန်သူတို့အဲ့လိုမျိုးဟိုဝဝေးရှောင်လိုက်တဲ့ဘောလားအဲ့လိုအဲ့လိုမြင်လို့ပြောတာဘလို့ပြင်ရတာအဲကျွန်တော်အိမ်မှာငငယ်ကတရေကားတွေပဲအရင်အကြည့်များတယ်ဒီလိုမျိုးမောင်တဲ့နေရာတွေပဲတွားမယ်လို့စိတ်ကူက၆ချားနေတာအဲကျွန်တော်ကျွန်တော်ထင်အောင်ထင်အောင်ဖြစ်တာလည်းဖြစ်နိုင်ပါလေအဲ့မှာလေးကလူကအရင်ကြောက်သွားပြီးတော့အခုချိန်ဒီတရေကားဆိုလည်းမကြည့်ဘူးအဲ့လိုမျိုးအခုခုပြာမလဲမမီရတဲ့ပုံကိုယ်တွေပါဆိုလည်းကျွန်တော်အဲ့လိုဝိုးဝဲရှောင်းနေတာကျွန်တော်အများမြစ်တာတုတ်ရွတ်တယ်ရန်နာတုတ်ရွတ်တယ်အဲ့လိုမျိုးလေးပဲနေတော့ခင်ဗျဟုတ်ဘယ်လိုလဲဘယ်လိုလဲကြရတာဘယ်လိုကြရတာအာအကတင်နေတော့ပေါ့နော်အမှတ်တရတော့မောင်လေးကတမိချက်ပုံပြီးကနိုင်တာတမိကအဲ့ဗမာအကောက်အလောက်ထိစူးစားပေမဲ့သူ့လောက်ထိအုံနောက်ကမမြင်ဘူးလိုက်မမီသူကအဲ့လိုအာမိန်းကလေးခြေတို့ကွာလက်ထိုးကွာဆိုလို့ရှိရင်တမိကတလွဲထိုးတာအဲ့လိုကန်ပြီးထိုးတာမဟုတ်သူကအဲ့လိုလက်လာလေးထိုးတာအာသူ့နာပြန်တင်ရတယ်တော်တော်သူကကျတော့နေ့အောင်လို့သူတင်တော့စာဆိုလဲသူပဲရင်ရတာအကဆိုလဲသူပဲရင်ရအိုက်တင်ဆိုလဲသူနာပြန်တင်ရတာအဲ့လိုမျိုးသူကအရင်အုံတော့ကောင်းတယ်မတ်တရားပါလေးရှိရတယ်ကြော်ကြာလေးလွဲတာလွဲခဲ့တာလေမတ်တရားသူကခဏခဏစိတ်ကောက်တာသူကအဲ့လိုလားသူစိတ်ကောက်တာဆိုတော့မဟုတ်သူကမပြောမင်းနဲ့အမတ်သမီးဟန်ရိုက်ထလိုက်တာလေအဲ့တော့စိတ်ကောက်မျက်နှာကြီးပုတ်တွန်းနေရတယ်အဲအလုံးလုံးနေနေအမူးရပါအောင်ဆိုရိုက်ထလိုက်တာအဲ့တော့သူကတနာပါလေအဲ့မို့လင်းငါးဆင်းရလိုက်ရတော့သူဒီမှာချောမှာလက်ငါးချောင်းရအရင်နာသွားမှာလေဟောအဲ့ဒါဆိုတော့သူအဲ့ဒါမျက်နှာကြီးပုတ်စကားမပြောတမီးမြေတော့ချောရတာမောင်လေးလေတောင်းမှဆိုအဲ့ဒါပါအကြိုင်းနေအကြိုင်းတော့စိတ်မကောက်ပါဘူးသူလည်းဟန်နေတဲ့သူညမှာဆိုနာမှာပေါ့ဆိုတော့သူမျက်နှာလေးလေးပြတ်သွားစိတ်တော့မကောက်ပါဘူးအဲ့လိုပြောအကားနဲ့ပတ်သက်ပြီးတော့မောင်နှမနှစ်ယောက်နေတော့တုံတုံလေးဆင်းရတာပါပဲเนาะဟုတ်တယ်เนาะသူကပါလေးပြောနေတယ်အာမောင်ကြီးဒီတက်တစ္ဆာလူငယ်တွေနဲ့ဇုံလေးကားဤတကားကိုဖန်တီးကြတဲ့ဇာတ်ကားမျိုးလို့
ကျွန်တော်တို့အားပေးကြပါဦးလို့ပြောချင်ပါတယ်ကျွန်တော်လည်းလိုအပ်ချက်တွေအများကြီးရှိပါတယ်ဒါပေမဲ့ဖြည့်စက်ပြီးအားပေးကြပါဦးလို့ပြောချင်ပါတယ်ဟန်နီမပြောချင်လဲဆိုတော့အနုပညာအသစ်ဖြစ်တဲ့အတွက်လိုအပ်ချက်ဆိုတာလည်းမောင်လေးပြောသလိုပဲရှိမှာပဲလीเนาะအဲ့အတွက်ဖြည့်ဆက်ပြီးတော့ကြည့်ပေးပါနောက်ထပ်စက္ကားတကောက်ကြည့်ပြီးတော့ဒီထဲမှာရက်သားတစ်ခုခုတော့ခန်းစားသွားမှာပါလို့အဲ့အတွက်စင်နာချင်းတွေ့တာချင်း928မြစ်တာ1500မြစ်တာပြီးတော့ဇတ်တပင်လောကရဲ့ပညာရဲ့အကပညာကိုလည်းကြည့်ရှုလို့ရတယ်ပေါ့နော်အဲနောက်ထပ်တစ်ခုပရိသတ်ကိုပြောချင်တာတချင်းလောင်းနဲ့တူတူအိမ်နေပြီးတော့ဝေဖန်တာအများကြီးရတယ်ပေါ့နော်အဲအခုခေတ်လူငယ်တွေကဘာလို့တချင်းလောင်းနဲ့အိမ်နေရလဲရက်ခွက်ထဲကတရက်ခွက်လုံးလာကြည့်နေရလားပေါ့နော်အဲ့လိုဝေဖန်တာများတယ်အဲ့တော့မဝေဖန်ပါနဲ့အရင်ခေတ်ဇတ်တပင်ပညာလောကမှာဇတ်တပင်ဇတ်သမားတွေဘယ်လိုပုံစံအိပ်တယ်ဆိုတော့အရင်ဆုံးလေ့လာပြီးမှပြောစီချင်ပါတယ်ဟုတ်ကျေးဇူးပါ